မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့အမေရိကန်တဘောအလို့တဲထိရင်ဖို့လိုအပ်စမ်းကျင်စကားတကားကိုတင်ဆက်ပေးသွားလိုပါတယ်ဒီစကားလေးကတော့မက္ကဆီကိုမှာသူတို့ရဲ့အားလျက်အပန်းပြေခီကိုပျော်ရွှင်ကြည်နူးနေကြပေမဲ့မကြခင်မှာတော့သူတို့ရဲ့တီးချင်စိတ်ကဘယ်သူမှမနေချင်တဲ့နေရာတစ်ခုကိုခေါ်ဆောင်သွားခဲ့ပြီးကြောင်းကြစရာစိတ်အနှောက်အယှက်ဖြစ်စရာအခြေအနေကိုဖြစ်စေခဲ့တဲ့လူငယ်အမေရိကန်စုံတွဲနဲ့တွဲရဲ့အကြောင်းလေးပဲဖြစ်ပါတယ်စကားကတော့ရေကူးကန်တကန်မှာစတင်ခဲ့ပြီးစုံတွဲနဲ့တွဲကသူတို့ရဲ့အပန်းပြေခီးစဉ်အကြောင်းကိုပြောနေကြပါတယ်စုံတွဲနဲ့တွဲကတော့ဂျက်နဲ့အေမီအဲရစ်နဲ့စတေစီတို့ပဲဖြစ်ပါတယ်မကြခင်အေမီကတော့သူမရဲ့နှာခေါင်းတွေပျောက်သွားခဲ့ပါတယ်သူတို့ကနှာခေါင်းကိုရှာနေကြစင်မှာဂျာမနီလူမျိုးခရီးသွားတစ်ယောက်ဖြစ်တဲ့မတိုင်ရက်ကသူတို့စီနှာခေါင်းယူလာပေးလိုက်ပြီးတော့မင်းတို့အတွက်ရှာပေးခဲ့ပြီလို့ပြောလိုက်ပါတယ်သူတို့ကစကားခဏပြောကြပြီးတော့ဂျက်ကသူတို့အဖွဲနဲ့သူလာတွဲဖို့သူ့ကိုခေါ်လိုက်ပါတယ်မတိုင်ရက်ကသူဟာသူ့ရဲ့ညီဟိုင်နရစ်ကိုလိုက်ရှာနေတာဖြစ်ပြီးတော့သူ့ကိုတောအုပ်တစ်ခုအလဲကမယံမြို့ဟောင်းရဲ့ရှေးဟောင်းနေမြေတစ်ခုမှာနောက်ဆုံးတွေ့ခဲ့တာပါလို့ပြောပြပါတယ်။အဲ့ဒီညနေခင်းမှာဆိုတော့သူတို့ကမတိုင်ရက်နဲ့အတူကမ်းရှိမှာအချိန်ကုန်ဆုံးကြပါတယ်။ကောင်မလေးတွေကမူးနေကြတဲ့ပုံပေါ်ပြီးတော့အေမီဟာမတိုင်ရက်ကိုအတူကဖို့ခေါ်ပါတယ်။ခဏလောက်ကပြီးရနောက်အရက်မူးနေတဲ့အေမီဟာမတိုင်ရက်အနာတအားကပ်ပြီးတော့နမ်းလိုက်ပါတယ်။ဒါကြောင့်ဒီကနေ့တော့ဒီလောက်ပဲတော်လောက်ပြီလို့သူတို့ကလည်းဆုံးဖြတ်လိုက်ကြပါတယ်။နောက်တနေ့မှဆိုတော့မတိုင်ရက်နဲ့သူ့ရဲ့တငယ်ချင်းဒီမီထရီတို့ကမြေပုံတစ်ခုကိုပြင်ဆင်နေကြပြီးတော့အဲရစ်နဲ့စတေစီတို့ကတော့ခရီးအတွက်အလွန်စိတ်လှုပ်ရှားနေကြကအမြန်အဆန်ကျူးကျူးလွန်လွန်လှုပ်လိုက်ကြပါတယ်ဒါပေမဲ့တစ်ဖက်ကစုံတွဲမှာဆိုရင်တော့ဂျက်ကအစင်တစ်ပြင်နေပေမဲ့လေအေမီကတော့စိတ်မပါဖြစ်နေခဲ့ပြီးသူမအခန်းထဲမှာနေခဲ့တာကပိုကောင်းလိမ့်မယ်လို့ထင်ပါတယ်ဒါပေမဲ့လေမကြခင်မှာတော့ခရီးကိုလိုက်ဖို့သူမကလည်းသဘောတူလိုက်ပါတယ်မတိုင်ရက်ပါ15ကီလိုမီတာစာတက်စီစီးသွားဖို့လွတ်ပြီးတော့အဲ့ဒီနောက်မှာပဲရှေးလင်းခရီးသွားရလိမ့်မယ်လို့ပြောပြပါတယ်မတိုင်ရက်ကလည်းတက္ကစီသမားကိုမြေပုံပြလိုက်ပြီးတော့တက္ကစီသမားကတော့ဒီနေရာဟာမကောင်းဘူးလို့ပြောပါတယ်ဒီမီထရီကသူ့ကိုပိုက်ဆံပို့ပေးလိုက်ပြီးတော့ကားဆရာကလည်းအဲ့ဒီတော့မှလိုက်ပို့ပေးဖို့သဘောတူလိုက်ပါတယ်ကားပေါ်မှာဆိုတော့သူတို့ကိုထိလန့်ဆရာစောင့်ကြည့်နေတယ်ဆိုတာကိုသူတို့မတိပဲပျော်ရွှင်နေကြပါတယ်ဂျက်ကဆူနီဟာဆရာဝန်တယောက်ဖြစ်တော့မှလို့စိတ်လှရှားစွာနဲ့ပြောလိုက်ပြီးအလွန်ကိုပြောနေခဲ့ပါတယ်သူတို့ကအပေါက်မရှိတဲ့တောအုပ်အလဲတနေရာကိုရောက်လာကြပါတယ်မတိုင်ရက်ကအချိန်အတော်အကြာမတုံးပဲထားတဲ့သူ့ညီရဲ့ဂျစ်ကားကိုဒီနေရာမှာတွေ့သွားခဲ့ပါတယ်သူတို့ခဏလောက်လမ်းလျှောက်ကြပြီးရေပြင်တစ်ခုအနာရောက်လာကြပါတယ်မျိုးနွယ်စုကလည်းကလေးနှစ်ယောက်သူတို့ကိုကြည့်နေတာကိုသူတို့တွေးလိုက်ကြရပြီးမတိုင်ရက်ကလမ်းလေးတစ်ခုကိုရှာတွေ့ခဲ့ပါတယ်အဲ့ဒီလမ်းလေးကတော့တစုံတစ်ယောက်သူတို့ကိုမတွားစေချင်တယ်လို့မျိုးတစ်ကိုင်းတေးရွက်တွေနဲ့ပိတ်အုံနေခဲ့ပါတယ်သူတို့အဖွဲ့ကလည်းရှေးအောင်သူတည်တနာပညာရှင်တွေပျောက်နေတဲ့ရွှေတွေကိုဝက်ထားဖို့ဒီလိုလှုပ်ထားခဲ့တာပါဖြစ်မယ်လို့ယူဆလိုက်ကြပါတယ်အဲ့ဒီနောက်မတိုင်ရက်ကသူတို့ကိုလမ်းချင်းလေးအထက်ခေါ်သွားကြပါတယ်အေမီကတော့လိုက်လာပြီးမဲ့တွန့်နေစေပဲဖြစ်ပါတယ်သူတို့ဟာမိုင်းယမ်ဖျားကြောင့်အထွတ်အမြတ်နေရာတစ်ခုကိုရောက်ရှိလာကြပြီးတော့မကြခင်မိုင်းယမ်ခေါင်းဆောင်ရောက်လာခဲ့ပြီးသူတို့နားမလည်တဲ့ဘာသာစကားသူမျိုးနဲ့သူတို့ကိုအော်ခဲ့ပါတယ်ဂျက်ကသူ့ကိုပိုက်ဆံပေးပေမဲ့အဲ့ဒီလူဟာပိုက်ဆံကိုစိတ်မဝင်စားပါဘူးမိုင်းယမ်တွေပိုရောက်ရှိလာခဲ့ပြီးမတိုင်ရက်ကလည်းပျောက်နေတဲ့သူ့အကိုရဲ့ဓာတ်ပုံကိုပြပါတယ်သူတို့ဟာနွယ်ပင်တွေအပေါ်ကိုမတော်တဆနင်းမိလိုက်ပြီးတော့မျိုးနွယ်စုခေါင်းဆောင်ကဒီမီထရီကိုရန်ပြုတ်ကတီးဆုံသွားစေခဲ့ပါတယ်အဲ့ဒီနောက်ကျန်အဖွဲ့တားဝေကလည်းဖျားเจ้าကြီးအပေါ်ကိုတက်ပြေးကြပါတယ်ဖျားเจ้าထိပ်ရောက်တဲ့အခါမှာတော့တဲလေးတစ်ခုကိုမြင်လိုက်ကြရပြီးလူမရှိတာကိုတွေ့လိုက်ရပါတယ်မတိုင်ရက်ဖုန်းကိုအောက်မှာကြံခဲ့တယ်ဆိုတာကိုလည်းသူတို့သိလိုက်ရပါတယ်အဲ့ဒီနောက်မှာဆိုတော့ຫນွယ်တွေအကြားမှာမတိုင်ရက်ကသူ့ညီရဲ့အလောင်းကိုရှာတွေ့သွားခဲ့ပါတယ်ဂျက်ကမန်ဘလူးကနေတဆင့်မျိုးနွယ်ဝင်တွေဖျားเจ้าစီပိုရောက်လာတာကိုတွေ့လိုက်ရပြီးစတေစီရဲ့လက်ထဲကရေဘူးကိုယူကာသူတို့ကိုကူညီပေးမဲ့တရရောက်တဲ့အထိရေကိုရွှေတာထားရမယ်လို့ပြောပါတယ်ဖះเจ้าထဲတနေရာကနေဖုံးမီတန်ကိုသူတို့ကြားလိုက်ရပြီးတော့ကျိုးရည်နဲ့ဆင်းကာတွားယူဖို့စူးစမ်းပါတယ်မတိုင်ရက်ကအထဲကိုဆင်းသွားပေမဲ့လန်ခုလမှာကျိုးပြတ်သွားခဲ့ပြီးတော့သူကလည်းအောက်ကိုပြုတ်ကျသွားပါတယ်အဲဒီနောက်စတေစီယာကိုအလေးချိန်ပေါ့လေးဖြစ်တာကြောင့်မတိုင်ရက်စီသူမကိုပို့လို့ကြပါတယ်ဒါပေမဲ့ကျိုးကဖះเจ้าအလေအထိထားအရှိရှိပြီးတော့ကျိုးဆုံးကိုရောက်တဲ့အခါမှာမတိုင်ရက်ကမလုံမရှက်ဖြစ်နေကအကူအညီတောင်းဆိုနေတာကိုတွေ့လိုက်ရပါတယ်စတေစီကသူ့ကိုကူညီဖို့ခုံဆင်းလိုက်ပြီးတော့သူမကိုယ်တိုင်ဒဏ်ရာရသွားခဲ့ပါတယ်ဂျက်ကသူတို့ကိုကူညီပေးဖို့ဆုံးဖြတ်လိုက်ပေမဲ့အေမီကတော့ရှိတုံရှာတုံဖြစ်နေကဒီလိုမလုပ်ရှင်ခဲ့ပါဘူးအေမီကမိုင်းယမ်နေစီသွားပြီးတော့အကူအညီတောင်းဖို့ဆုံးဖြတ်ပါတယ်မျိုးနွယ်ဝင်တွေကသူတို့ကိုတနတ်နဲ့ချိန်ထားတာကြောင့်သူမကကလေးလေးတယောက်ကိုနွယ်ပင်လက်တဆုပ်စာနဲ့ဒေါ်ရတကြီးပြစ်ပေါက်လိုက်ပါတယ်မျိုးနွယ်ဝင်တွေအားလုံးကလည်းဝရုံတုံးကားနဲ့ထိတ်ထိတ်ပြပြဖြစ်သွားခဲ့ပြီးကလေးငယ်ကိုတနတ်နဲ့ပြစ်လိုက်ကြပါတယ်ဂျက်ကသူတို့ဟာနွယ်တွေကိုကြောက်ပြီးတော့ထိမိလိုက်တဲ့သူတိုင်းတက်ပစ်တယ်ဆိုတာကိုသဘောပေါက်လိုက်ပါတယ်အဲဒီနောက်သူတွေကလည်းအေမီနဲ့စကားပြောကြပြီးတော့စတေစီကိုတွားကူညီဖို့ဖြောင်းဖြကြပါတယ်အဲဒီနောက်မတိုင်ရက်ကိုကယ်ပေးဖို့အေမီကလည်းရှက်တစ်ခုနဲ့အောက်အထဲကိုပို့ပေးပါတယ်ကောင်မလေးနှစ်ယောက်ကမတိုင်ရက်ကိုမပြီးတော့ရှက်အပေါ်တက်ကထိတ်ကို3ယောက်လုံးပြန်တက်လာကြပါတယ်အဲရစ်ကမီးဆက်နိုးလိုက်ပြီးတော့သူတို့စီမှာအခုတော့မီးအောင်တချို့ရှိသွားကြပါပြီတဲအထဲမှာကောင်မလေးတွေကအနားယူကြပြီးအိပ်ပျော်သွားကြပါတယ်
ဂျက်ကအောက်ကိုဆင်းသွားပြီးတော့မျိုးနွယ်ဝင်နေစောင့်နေတာကိုတွေ့ရနေစေပဲဖြစ်ပါတယ်နောက်တနေ့မနေ့ခင်ရောက်တဲ့အခါမှာတော့နွယ်တွေအကြားမှာလှုပ်ရှားနေတာတချို့ကိုဂျက်ကသတိထားမိလိုက်ပြီးအလောင်းတလောင်းကိုရှာတွေ့လိုက်ပါတယ်စတေစီကလည်းနိုးလာပြီးတော့သူမရဲ့ဒဏ်ရာရနေတဲ့ခြေထောက်အပေါ်မှာနွယ်တွေတွဲနေတာကိုတွေ့လိုက်ရပါတယ်Arab ကတေရှာကျူတစ်ဆိုင်နဲ့နွယ်တွေကိုဆွဲထုတ်ပေးလိုက်ပြီးတော့မတိုင်ရပ်ကလဲနေရကနေတခုခုဖြစ်နေတယ်လို့ပြောပါတယ်။အေမီကလည်းဆောင်းကိုဖဲလိုက်ပြီးတော့သူ့ရဲ့ခြေထောက်နှစ်ဖက်လုံးအပေါ်မှာနွယ်တွေပတ်နေတာကိုမြင်လိုက်ရပါတယ်။နွယ်တွေကအယိုးအထိရောက်အောင်ခြေထောက်တွေကိုစားနေတာပဲဖြစ်ပါတယ်။နောက်တစ်ကြိမ်ဖုန်းကထပ်မြည်လာတာကြောင့်ဖုန်းကိုယူဖို့အတွက်အေမီနဲ့စတေစီတို့ကိုပို့ပေးပြပါတယ်။သူတို့နှစ်ယောက်ကလည်းဖုန်းကိုရှာကြပြီးတော့မကြခင်ရှောင်ကြတဲ့အခန်းသေးသေးလေးတစ်ခန်းကိုတွေ့သွားခဲ့ပြီးအထဲကိုဝင်ကြပါတယ်။အထဲမှာဆိုရင်တော့နွယ်ပင်တွေကပိုများနေခဲ့ပြီးအလောင်းတလောင်းကိုလည်းနွယ်တွေအကြားထပ်တွေ့ကြပါတယ်။သူတွေကအလောင်းကိုလမ်းကြည့်လိုက်ပြီးတော့ဖုန်းကိုရလိုက်ကြပါတယ်။ဒါပေမဲ့ထူးဆန်းစွာနဲ့ပဲဖုန်းကအလုံးမလုံးပဲပန်းတွေအကြားထဲကနေထွက်လာတဲ့အတန်တန်ကိုကြားလိုက်ရပါတယ်။တကယ်တော့ပန်းတွေကဖုန်းဝင်တဲ့အတန်ကိုလုံးနေတာပဲဖြစ်ပါတယ်။သူမတို့တွေကနွယ်တွေတိုက်ခိုက်တာကိုခံခဲ့ရပြီးပြန်ပြေးကြကဖျားเจ้าပောက်ဝပိတ်လူစစဲဖြစ်သွားပေမဲ့လည်းအပေါ်ကိုပြန်တက်နိုင်ခဲ့ကြပါတယ်။ Arab ကသူမတို့ပြောတာကိုမယုံပါဘူး။ Jeb ကလည်းသူတို့ထွက်သွားဖို့ကြိုးစားမယ်ဆိုရင်လည်းတနတ်နဲ့ပြစ်ခတ်ကြရမှာပဲဖြစ်ပါတယ်။မတိုင်ရပ်ကလည်းအကျော်တည်နေပါတယ်လို့သူမတို့ကိုပြောပါတယ်။ Jeb ကရဲဝေတန်ယုံဒါမှမဟုတ်ဟိုတယ်ကတည့်ရောက်ကတော့သူတို့ကိုရှာဖို့ကြိုးစားကြမှာပါ။ဒါအပြင်အခန်းထဲမှာမြေပုံကိုထားခဲ့တာကြောင့်ဒီဖျားเจ้าကိုသူတို့လာနိုင်ပြီးတော့ရှာနိုင်မှာပါလို့အခိုင်အမာပြောပါတယ်ဒီအချိန်အထိတော့သူတို့တွေကအသက်ရှင်နေကြဆဲပဲဖြစ်ပါတယ်ဂျက်ကတခြားသူတွေကိုစောင့်ရှောက်ပေးဖို့တယောက်ကတော့အမြဲမအိပ်ပဲနေသင့်တယ်လို့ပြောပါတယ်သူကသူ့ရဲ့ရေဝေစုကိုမတိုင်ရက်ကိုတိုက်လိုက်ပြီးတော့သူ့ရဲ့ခြေထောက်ကိုဖျက်ပေးရမယ်မဟုတ်ဘူးဆိုတော့အယိုးတွေအထက်အထိယောဂပိုးဝင်ပြီးတော့တည်သွားလိမ့်မယ်လို့ဆုံးဖြတ်လိုက်ပါတယ်ဒီလိုလှုပ်ဖို့ကိုသူတို့ကမဲခွဲဆုံးဖြတ်ကြပြီးဂျက်နဲ့စတေစီတို့ကလှုပ်ဖို့ကိုအားပေးနေကြပါတယ်မတိုင်ရက်ကဖျက်ပေးဖို့အော်ပြောနေခဲ့ပါတယ်ဂျက်ကလည်းကောင်မလေးတွေကိုတဲအထဲမှာစောင့်နေဖို့ပြောပြီးတော့ကြောက်တုံးတုံးကိုအပူပေးကမတိုင်ရက်ရဲ့ခြေထောက်အယိုးတွေကိုချိုးပြလိုက်ပါတယ်အဲ့ဒီနောက်ဓာတ်တလဲနဲ့ခြေထောက်တွေကိုစဖြတ်ပါတယ်Arab ကဓာတ်တွေကိုမြင်ပြီးတော့အန်နေခဲ့ပါတယ်ကောင်မလေးတွေကထွက်လာပြီးတော့သူတို့ကိုစအော်ပါတယ်အဲ့ဒီနောက်နွယ်တွေကမတိုင်ရက်ပြဲကျိုးသွားတဲ့ခြေထောက်တွေကိုယူသွားနေတာတွေ့နေရပါတယ်အဲ့ဒီညမှာ Arab ကလည်းတဲအထဲကိုတွားပြီးတော့သူတို့မြင်တွေ့ခဲ့တာတွေအတွက်နစ်တိတ်ပေးဖို့ကြိုးစားပါတယ်ဒီအချိန်မှာဂျက်ကမျိုးနွယ်စုကိုလေးလာကြည့်ဖို့ကြိုးစားနေပြီးတခြားထွက်လန်းရှိမလားစွာကိုရှာဖွေနေပါတယ်အေမီက Abrasive သွားပြီးတော့မတိုင်ရက်ပြဲကျမ်းမာရေးနဲ့ပတ်သက်ပြီးနည်းနည်းပြောကသူတို့ကြုံတွေ့နေရတာတွေအပေါ်ပူဆွေးငိုကြွေးနေကြပါတယ်တဲ့အထက်ကနေစတေစီကလည်းအေမီရဲ့အတန်ကိုကြားလိုက်ပြီးတော့မဖွေမရပြုတ်နေတယ်လို့ဆွဆွဲပါတယ်။သူတွေကစကားဆများကြပြီးတော့စတေစီကအေမီချက်အနားမှာမရှိခဲ့စဉ်ကမတိုင်ရက်ကိုနမ်းခဲ့ဖူးတယ်လို့ထုတ်ပြောလာပါတယ်။သူတွေဟာဒီလိုငင်းခုန်နေကြစဉ်နွယ်တွေကမတိုင်ရက်ကိုလေပင်ညက်ပြီးတော့တတ်ပစ်လိုက်ပါတယ်။အဲ့ဒီနောက်နွယ်ပန်းတွေကအတန်ပြုတ်နေတယ်ဆိုတာကိုကြားလိုက်ရပြီးလူတောင်းရီလိုပဲပန်းတွေကကောင်မလေးတွေအတန်ကိုတူပါနေကြပါတယ်။နောက်တနေ့မှာဆိုတော့ဂျက်ကမျိုးနွယ်ဝင်တွေဟာနွယ်ကူးဆက်မှုမပြတ်နှံ့စေဖို့သူတို့ကိုဒီမှာကွာရတင်းဝင်နေစေတာပါလို့အေမီကိုပြောပါတယ်။ Arab ကသူတို့စီကိုလာခဲ့ပြီးစတေစီနွယ်ပိုးကူးဆက်ခံထားရတယ်ဆိုတာကိုပြပါတယ်။သူတို့ရဲ့ဖျားเจ้าအတွင်ရောက်နေစဉ်ကဖြစ်ခဲ့တာပဲဖြစ်နိုင်ပါတယ်။ဂျက်ကလည်းဓာတ်နဲ့ထိုးဖောက်ဖေရှားပစ်ဖို့ဆုံးဖြတ်ပါတယ်။သူမရဲ့အရေးအပြားထဲကနွယ်ကိုဆွဲထုတ်ပြီးတော့အဲ့ဒီနောက်အသားကိုပိုင်းဖြတ်ကအယိုးထဲကပါဆွဲထုတ်ယူခဲ့ပါတယ်။စတေစီကသူမကိုယ်ထဲမှာနွယ်တွေထက်ရှိနေသေးပြီးတော့သူမခေါင်းထဲကလည်းရောက်နေပါတယ်လို့ပြောပါတယ်။နွယ်တွေကသူမရဲ့နဖူးအရေးအပြားအောက်မှာလှုပ်ရှားနေတာကိုတွေးလိုက်ရပြီးသူမရဲ့ကြောက်စိတ်တွေကမန်နေတယ်ဆိုတာကိုပေါ်လွင်သွားခဲ့ပါတယ်။အဲ့ဒီနေ့နောက်ပိုင်းတခြားသူရဲ့အိပ်ပျော်နေတဲ့အချိန်မှာစတေစီအပြင်ကိုထွက်ပြီးတော့ဓာတ်တလက်ကိုယူလိုက်ပါတယ်။ပန်းတွေကသူမရဲ့အတန်ကိုတူပါနေတန်သူမကြားလိုက်ရပါတယ်။ကျန်တဲ့အဖွဲဓာတ်တွေကလည်းနိုးပြီးအပြင်ကိုထွက်လာကြကစတေစီသူမရဲ့တကိုယ်လုံးကိုပိုင်းဖြတ်နေတာတွေ့လိုက်ရပါတယ်။ဂျက်ကသူမကိုနစ်သိပ်ပေးဖို့ကြိုးစားပြီးတော့သူမကသူ့ကိုပါဓာတ်နဲ့ဖျက်လိုက်ပါတယ်။ Arab ကလည်းစူးစမ်းကြည့်ပေမဲ့သူမကသူ့ရဲ့ရင်ဘတ်ကိုဓာတ်နဲ့ထိုးလိုက်ပြီးချက်ချင်းဆိုသလို Arab တေဆုံးသွားခဲ့ရပါတယ်။ Stacy ကသူမလှုပ်လိုက်မိတဲ့အရာအတွက်ငိုကြွေးနေပြီးတော့နွယ်တွေဟာ Arab ရဲ့အလောင်းကိုနွယ်ပြီးတော့စပြီးတော့ဆွဲယူသွားခဲ့ပါတယ်။ Stacy ကလည်းသူမကိုတတ်ဖို့Amy ကိုတောင်းပန်ပြီးအပင်တွေကလည်းဒီအတိုင်းစပြီးတော့ပြောလာကြပါတယ်။ Jeb ကသူမခန်းစားနေရတာကိုမကြည့်ရတော့တာကြောင့်တတ်လိုက်တော့ဖို့ဆုံးဖြတ်လိုက်ပါတယ်။အဲ့ဒီနောက် Amy အလွယ်တကူနဲ့ရန်ပြုတ်မခံရစေဖို့ Jeb ကလည်းသူမကိုတွေးတွေနဲ့တုပ်ပေးထားပါတယ်။သူကသူမကိုကားတော့ပေးပြီးတော့သူ့မယံတွေကိုအာယုံလွှဲလိုက်မယ်လို့ပြောကနမ်းလိုက်ပါတယ်။အေမီကိုသူမရှိလိုက်ပြီးတော့ဆင်းလာကမြေပြင်ပေါ်ချထားလိုက်ပါတယ်။ဂျက်ကသူ့အသက်နဲ့ပတ်သက်ပြီးတော့မယံခေါင်းဆောင်တဲ့စကားပြောဖို့စူးစမ်းပြီးရန်စားခဲ့ပါတယ်။သူတွေကသူ့ကိုလက်နက်နဲ့ချိန်ထားကြပြီးတော့အေမီကလည်းချက်ချင်းထပြေးသွားပါတယ်။မကြခင်ဂျက်ကလက်နက်တွေနဲ့ပစ်ခံလိုက်ရပါတယ်။မယံတွေဟာသူမအနောက်တောတွင်းကိုပြေးလိုက်ကြပြီးတော့ခေါင်းဆောင်ကဂျက်ကိုတနာပြီးနှွေတွေမစားခင်ခေါင်းကိုပစ်တက်လိုက်ပါတယ်။အေမီကနောက်ဆုံးမှဆိုတော့ဂျက်ကားစီရောက်သွားခဲ့ပြီးမောင်းထွက်ပြေးသွားနိုင်ခဲ့ပါတယ်။
သူမမောင်းထွက်သွားစင်မှာသူမမျက်နှာအရေးပြအောက်မှာဆိုတော့ຫນွေတွေတွားနေတာကိုတွေ့နေရပါတယ်နောက်တနေ့မှာဆိုတော့မတန်ရာရဲ့တငယ်ချင်းတစ်ယောက်ကသူတို့ကိုရှာဖို့တောသွင်းကိုလိုက်လာကြပါတယ်ဆက်ကားကတော့ဒီနေရာမှာပဲအဆုံးသတ်သွားပါတယ်ဒါပေမဲ့ကျွန်တော်ဒီဆက်ကားရဲ့ထပ်တိုး version ကိုကြည့်ဖို့ဆုံးဖြတ်ခဲ့ပြီးအဲ့ဒီတခြားအဆုံးသတ်မှာဆိုတော့ကျွန်တော်တို့တွေကတုတ်တန်တစ်ခုမှာလူတစုကိုတွေ့ကြရပါတယ်အဖိုးတယောက်ကခရကိုမှုတ်ပြီးတော့အေမီရဲ့ကူအနာကိုတွားကပန်းကလည်းခရတန်ကိုပြန်ပေးပါတယ်သူကပန်းကိုကိုင်းလိုက်ပြီးတော့ဆက်ကအဆုံးသတ်သွားခဲ့ပါတယ်ဒီနေရာမှာအရှိပိုင်းမှာမျိုးနွယ်စုတွေကသူတို့ကိုဘာကြောင့်ထွက်ပြေးခွင့်မပြုခဲ့တယ်လဲဆိုတဲ့အဓိကရွယ်ချက်ကိုရှင်းပြထားပါတယ်ကုတဆေးတကကုရှာမတွေ့ခင်အထိຫນွယ်တွေကလူအများစုကိုကူးဆက်ခဲ့တယ်လို့ကျွန်တော်တို့ယူဆနိုင်ပါတယ်တင်းအနေနဲ့ဆိုရင်ကလွတ်မြောက်နိုင်ဖို့အတွက်ဘာတွေများလှုပ်ဆောင်မလဲဟုတ်ကဲ့ပါဒီကနေ့အတွက်ဆလန်ကောက်ဒီလောက်ပဲဖြစ်ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးထူးတင်ရှိပါခင်ဗျာ